alunga ming la ba lo yesu na ma ne pyan le pyo ma no sit ba re chin thu di nya ma ro phin chin thu di pya re chan li la chin ko chin thu pyan twa ya ba me lo alung pya re chan li la chin ga ni online bible study a ni alung ko chu su ba re lo so ro chin thu di nya ma ro chin thu pya re chan Hanji Hanji Nick and a Senegani General Sabu Chibare Jarecha Hanji Nick and a Senegani General Atino Kunabare Ma General Tat Dudiam Yap Atino Ne Tatiam Yap Atino General Toya Mapsibare, Ashipi Mashire, Atino Kunabare Ma, Dudiam Yau Tino Garo, Piragan, New Mashire, Atino Psipiroma, Tatiam Yau, Atino Garo, Tuatira, New Mashire, Atino Go, the King Yishuka, Scap your chin, Trin Scap your chin, Chibare, General Brahma Song, Piragan. Pirukan Atino ne chanderu sayao. Pirukan Atino sura Pirukan myu ma shi de Atino ku su bu chin phit ba re lo di tantra Atino ku su bu chin phit de. Chanderu Atino ma twa khin Pirukan Pargamam lo kho re. Ehdi myu a chang ku a nei nge chanderu chi me su yin. Pirukan myu ha su lo shi yin. Si bwa yi a ya chi chi ma ma a che cha. Jarry mute Mahoto Nyale, Nanga Yine, Dibata Yima, a Yipare mute the milk chide. A Shama Suyin Tin, a great shimbi in Kukwe Mugo, but my son didn't do that milk chide. Eddie Birgan Yuma Billion, the a great Kukwe Jin, Bayin Piajang, that don't jump on sheet up chide, being Zia's look or a great. Pia chong le, eri birgin myo ma shi de lo chin de lo ti ya de. Nau ta khu cha ro chin de lo di Asclepius lo kho re di mwe pia chong le shi de eri mwe cha ro ba ne tet sain le so ro anang yin chin ne tet sain de mwe pia chong le shi de so ra chin de lo ti ya de eri pia chong ma so yin phin The asik made a mui de tong tong yas or edi pia chow ma, da mui mu tare, so that general ti yare, to the pin di yoma empire, the woman she de, the luria and hang in chin to it, jama chin to edi pia chow go, chinka la jare, so that chiku general, di shi ya bare, now the kuaro, the yoma empire, ye duria chisong. Saji died the Pirgan new machine, Surajan Generutiare Pirgan Pargamam Surezagalonga Pargamos Surezagalongani Larapide A day bearo Tainya Jin marriage Letta Tainya Jin Bounsa Chin Sure Waragani Sintelare Mukide Surajan General the Tamai Now can't the my Afian General Tia Barelo, General Jansa, good General, the chip. The chip, Jansa, I'm talking, my dee. Birgan, you must win the Bayin can, Yoma Bayin can. Good, I tiny, yeah, tiny, you today. So, do must win. What Anna, I'm yay, she day, you dear go. The Tapsian, I net, what Anna, do must she day, so that General Tia day, Bayin can tiny, you today, General D. Yare Jan Hanjin Nick and a Senegal in general, Paya all Birgan Mu, Mashir at Dino. Birgan Mu like she law at Dino eat the mango, Edo, ye wait, my like law. Tiddle, Ban Hit, she law to eat a main dog, got it. Tiddle, Ban Hit, she law to eat a main dog, got it. They need the child to move, ye shoot, creep. Gusulu Jim today, Yeshu Krit ha, Ted Dot and Yet
Ini pergi mima sihir, mukan, bingkan, no, bingkan aro, tu makan le sihir, dia siap bangun sihir, lugu tenai ni kun ye sihir. Lupa ni lebe, takkan ye suha sulu sihir, tuha, takkan kun ana cuaca, tu masih le, bayang ye cep ma, tuha dia siap bangun sihir, tu pilih sura jenaruk dia le. เช็ดดอตันเลสระดันนับเช็ดเช็ดเลยดันเลกุสุโรจิมจุดเลยตะเคียนยิ่งช่วยดันเลหาตุยนกกระปดดอหานับเช็ดเช็ดดอท้าพิจิตรสุราบูจุดเลยตะชาจังไปเลยอาพิจิตรดูตียาเลยสุราตุยเอเมนโอกาเลเต็งอจินจินชิงกุลกาวซาดันอิยาซาเปลี่ยนเสียยัดดิวดอเต็งอิเนียยักกุลกาว งาตีเด็ดเต็งอจินจินชิงกุลกาวซาดันอิยาซาเปลี่ยนเสียอายัดดิวดอเต็งอินียาอายัดกุลกาวงาตีอิซาดันอินียาอายัดไหนเต็งโนจวนอตีตัดชิงกุขันยาดออันติปาดิติสาชีเวงาเป็นไหนติดตีขันยาดอนิยกาลาจวนเป็นเต็งดิงาอินามากุสเวกัน งานยงจีเชียนที่อาโก้มาส่งมาเป็นเนาะซาดันเย่ยาซาเปลี่ยนสีเดรดเป็นการยุ่งมาสรอยาซาเปลี่ยนซาดันเย่ทันคงต่อมาเอ็มมาสีดาพี่เดบ้าเจ้าเลยเอ็มมาเอกริชิมบิงกูเกจินเนาะเอริลงกาสุยิงชิมบิงฮะนะยงจีตุนยาเย่อเมียนมา ตัวกูเกิดมูกูต้องสุดอาจารย์ซาดันเย่ดากูสเลพี่เจ้ามูจันทร์เราตุยอะไรซาดันเย่ยิบเปลี่ยนซาดันเย่อ่ะช่วยชะอาณาเอ็มอาชีเร่ตุยทันคงอาชีเร่สำหรับคุณนักดีนักพิจารณาดีชีเร่มวยพิจารณาชีเร่ดีเบี้ยพิจารณาชีเร่ขาดจ้ารอซาดันกูรันเย่เปลี่ยนกับเอริมิวมาชีเร่รับชีเร่ ดูตัวนี้เลยเว้ยเนาะดิมิวมาชีเร่ตีนอ่ะตีนตายงจีดูตัวชัวติสาชีเร่อุปมาไปดูลูมิวเลยสิโรดิอันติปัสลูกขอเร่เนาะดาดิยงจีดูเรียติสาชีเร่ตีรีได้อังตัดติดขันเดอันติปัสสุเรนามิจิงาเลยดิเบียเล่ the faithful witness my faithful witness งานอิติสาชีดอตัดติดขันสิโรชิมบิงโก กูเกิดปุ่ยยังยิ่งสันต่อจ้ามาตุระตัดชิงขันเนี่ยตัดขันเนี่ยดีชีมาตุระยงจิตุเรียบชิดเลยสุราจันทร์รู้ตุยอะไรแต่ที่สาชีรอดูจะชูเลยเต็นออกมาจันทร์รู้ตุยอะไรอันเงี้ยเสลี่ยกูจันทร์รู้ที่สาชีอยู่ในมือก็ไงนามากูสวยกันเนี่ยไงยงจิจินที่อากูมาส่งไปบูเรนะเสลี่ยมา ตัวเลี้ยดรีละมีตาดูดีอยู่ที่ชิมาบูโซดอจิกังกูซาจิจิงาไม่ได้ยากมีทงกูพิวซิจิงาแล้วที่มีเวลเลสยาอายากูตัวเราชินนักชาทามีจาวบาลเล่เมงกูอาจารย์ไปดูดีหูดอบาลันอิอายุกูสเวลันดูดีเต็งอิเนียนักชิจาดีพิเวเด เต็นเนอเนงเงี้ยรออาจจะเต็นเสียชีวิตเนงเงี้ยรอบจะเต็นเสียชีวิตสรุปเต็นออกมาอาตาเชื่อชีวิตแต่ชุดดูรีที่เสียชีวิตยงจีจินดีอาโก้มาส่งไปบุตรีได้ออกที่เสียชีวิตแต่เพิ่มมาเดี๋ยวนี้บาลานบาลานเย็นความมุมมุกอาเต็นออกมาชีวิตเอลีบาลานเย็นความมุมมุกอารอบาลเลสรุปเต็นออกมาไม่ชีวิต เต็นออกมาชีเรมาเก่าเนี่ยอยากกับมาติอาโรมีทงเนี่ยยกจุในชีมาปูโซดอจิกังกูซาจินตอนนี้อาจจะย้อนไปสู่ยกจุกูเกจินเนี่ยแต่สายเนี่ยมาติอาโรมีทงเซ็กซ์เลนอ๋อเลนส์สั่งจินเลนพ่อพี่จินดีอาจจะนึกว่าเต็นออกมาตะเคียนยิ่งสุกัดตุยาราบชีเดสโลเซจิเมสุยทูอายุเนี่ยตบอตูดอนิโคล่า จะไปรู้อีอยู่กูสวยแล้วเนาะตัวเราดีทุนีดูเต็นองในชีจ่าอีเด็กนิโคล่า
เอเพตีนออกมาแล้วดินิโคลัสภွေดิရှိတယ်นิโคลัสตะเบ่ดินิโคลัสภွေดิสุรากะတော့ကျွန်တော်တို့ဒီယေရှုကိုเนาะယုံကြည်တော်ညာလဲပဲเนาะကြိုက်တယ်လို့သိရှင်ကြိုက်တယ်လို့ပြုမှုအသိရှင်အပြင်လောကနဲ့မထူးခြားเนาะဘာပဲလုပ်လို့เนาะယုံကြည်ရင်ပြီးပြီเนาะဂျေဇုတော်ကြောင့်ဂျေဇုတော်ကြောင့် เนาะแกเต็นจีนยาเดยีชูแลยုံแม้จันเนหาริแลลุยินแลบ่มาบ่ผิดดูตรุพยาเจ้ามาชื่อเดดีมะยုံจีตุริยะนะพยาเจ้านี่มาตรุเยดีลุลีลุถะชื่อเดดีลินป้ายใส่ยามะตยาတော်มีทုံดีปิตตะษาดิเนี่ยตูไอ้ดาดิดาดิลุยินแลเกษะมะชื่อรู้สุดะมายุนอตุนตินเฉ่เนาะไฉ่ตะลุอะติษิญเนี่ยอภွေกูสุโลจินผิดเด ဆိုတော့အဲ့ဒီအဖွဲ့လည်းရှိတယ်တဲ့เนาะခုနကဘာလံအယူဝါဒရဲ့နီကိုလာရဲ့သူတို့ကဆင်ဆင်ဖြစ်တယ်။ဟုတ်ပြီ။ဝိညာဉ်တော်ဒီအငယ်ဆက်ချောက်မှာထို့ကြောင့်နောင်တရလောမယလျင်တင်ရှိရသောငါသည်အလျံမြင်လာမည်ထို့သူကိုငါဤခွင့်ဤထို့သူကိုငါခွင့်ဤတန်လျင်နဲ့စစ်တိုင်မည်တဲ့เนาะနောင်တရမှု ချိန်ပေးတယ်ယေရှုဘုရားကအသင်းတော်ကိုနောင်တရဖို့အချိန်ပေးပါတယ်ဆိုတော့သူဟာနောင်တမရဘူးဆိုရင်အလျင်မြင်လာမယ်တဲ့ငါခွင့်ထွင်းတဲ့ကတန်လျက်သူရဲ့နှုတ်ကပတ်တော်အချုပ်ချာသူရဲ့အခွင့်အာဏာနဲ့ဒါတိုက်ခိုက်တိုက်ကိုတိုက်မယ်တဲ့ယေရှုဘုရားကအမတန်မှယွန်ရှာတဲ့တုန်သင်ချက်ခံယူချက်အသက်ရှင်ခြင်း ဖြစ်တယ်ခုနကဟာရီအငယ်ဆက်ကမှာဝိညာဉ်တော်သည်အတင်းတော်တို့အားအဘယ်သို့မိန်တော်မူသည်ကိုနားရှိတော်သူမိတွေကကြားပါစေအကျဉ်သူသည်အောင်မြင်၏ဝတ်ထားသောမာနကုလကောင်ကြောက်ဖြူလက်ဖွဲ့ကုလကောင်ထူကြောက်ပေါ်၌ဧကရာတင်သောနာမတိကုလကောင်ထူသူအားငါပေးမည်ထူကြောက်ကိုရတော်သူမတပါအဘယ်သူမြတ် ထူနာမကိုမတိနိုင်ရတဲ့ဖျားရှင်နာမတော်ဘုံကြီးပါစေဆိုတော့နားရှိတော်သူမိတွေကကြားပါစေတဲ့နော်အကျဉ်သူတွေအောင်မြင်ဤခုနကမာယုန်နဲ့တုန်တင်ချစ်ဒီလက်မခံဘူးကိုယ်ွယ်မှုတွေလက်မခံဘူးယုံကြည်ခြင်းတရားကိုမစွန့မစွန့ဘူးဒီနေ့မယုံကြည်သူတွေရဲ့လောကရဲ့ပြုတ်မှုကျင့်ကြင်ခြင်းထဲမှာအသက်မရှင်ဘူးလောကညစ်ညမ်းခြင်းထဲမှာ ဒီလူဟာအောင်မြင်တော်သူဖြစ်တယ်တဲ့ဝတ်ထားသောမာနကိုလကောင်းကြောက်ဖြူလက်ဖွဲ့ကိုလကောင်းတဲ့နော်ထူကြောက်ပေါ်၌ဧကရာတင်သောနာမတိကိုလငါပေးမယ်တနည်းအားဖြင့်ဝတ်ထားသောမာနကိုလည်းပေးမယ်ကြောက်ဖြူလက်ဖွဲ့ကိုလည်းပေးမယ်နာမည်တိကိုလည်းပေးမယ်တဲ့အဲ့ဒီသူကိုဝတ်ထားသောမာနဆိုတဲ့အခါမှာကျွန်တော်တို့သိတဲ့အတိုင်းပဲအသက်မုန်တီးဟုသော ယေရှုခရစ်တော်ကိုပုံဆောင်တာဖြစ်တယ်။အောင်မြင်တော်သူကယေရှုခရစ်တော်နဲ့အတူဒါဘုန်းတော်ဝန်စားဖို့ဖြစ်တယ်။နော်ဝိဝတ်ထားတော်မာနနောက်ကြောက်ဖြူကြောက်ဖြူလက်ဖွဲ့ဆိုတာကတော့ဒါအမျိုးမျိုးရှိပါတယ်။လက်ပြန်ချင်းဒီပွဲလမ်းတစ်ပင်ဒီမှာနော်ဒီလာဖို့ရန်ဖိတ်ခေါ်ခြင်းခံရတဲ့အခါမှာဒီကြောက်ဖြူလက်ဖွဲ့ကို ပေးတယ်တဲ့เนาะဒါဒီအစင်လာလဲရှိပါတယ်အဲ့ဒီကြောက်ဖြူရတဲ့လူကလက်ဖွဲ့ရတဲ့လူကပွဲလမ်းတစ်ပင်တော့သွားခွင့်ရတာဝန်စားခွင့်ရတာဖြစ်တယ်တဲ့เนาะယေရှုနဲ့အတူเนาะညနေစာစားဘူးရအတူတူကဘုန်းတော်ဝန်စားဘူးရခေါ်ဖိတ်ခြင်းခံရမယ်နောက်တနည်းကတော့ယစ်ပရောဟိတ်ရဲ့ဒါယေဥဒ္ဒစာပေါ့เนาะဒီယေဥဒ္ဒစာရဲ့အတွင်ပိုင်းမှာအိတ်ကလေးနဲ့ เนาะအတွင်ပိုင်းမှာဒီဥရင်ဥရင်တို့ဘူးယူရင်ဥရင်နဲ့တူမင်းဆိုတဲ့ကြောက်ကဲနှလုံးရှိတယ်လို့သိရတယ်။တလုံးကတော့ဖြူတလုံးကတော့အမဲအနှစ်ယောက်စသဖြင့်ပေါ့နော်။ဆိုတော့အဲ့ဒါဘာအတွက်လဲဆိုတော့ယစ်ပရောဟိတ်ကဖျားရဲ့အလိုတော်ကိုမင်းမြင်တဲ့အခါမှာဖျားရဲ့အဆုံးပြတ်ချက်ချတဲ့နေရာမှာဖျားရဲ့အလိုတော်ကိုရှာတဲ့အခါမှာဒီဥရင်နဲ့တူမင်းကို အတုံးပြုတ်တယ်လို့ကျွန်တော်တို့သိရတယ်အထူးသဖြင့်တလုံးကတော့အဖြူတလုံးကတော့အနှစ်အောင်ပါနော်ဥပမာအဖြူဆိုရင် yes ဖျားရခင်စီကအတိမပြုတ်တဲ့
ထောက်ခံတယ်เนาะအနှစ်ရောင်စုရင်တော့စတဲ့ပြင်အချက်ပြဘုရားရဲ့အမိန့်တော်ကိုဖြစ်ပြီးတော့ဟောကြားတယ်ဆိုတာကိုကျွန်တော်တို့ဒီနေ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 ့
လိုတော့ဆိုတော့တနည်းအားဖြင့်ဒီကြောက်ဖြူကိုရမယ်ဆိုတဲ့အခါမှာဖရာရဲ့ဒါသဘောကျခြင်းဖရာရဲ့ထောက်ခံခြင်းနော်တည်ပြုခြင်းဒါရရှိတော်သူဖြစ်တယ်လို့လည်းအနစ်ပဲအနစ်သိပဲဖွင့်ဆိုလို့ရပါတယ်နောက်တစ်ခုတော့နာမည်တစ်ပေးမယ်တဲ့ကြောက်ပေါ်မှာနာမည်တစ်နာမည်တစ်ဆိုတဲ့အခါမှာဒီနေ့ယေရှုကိုလက်ခံယုံကြည်တဲ့အခါမှာကျွန်တော် born again အနေနဲ့ကျွန်တော်ဒီရမွေးဖွားခြင်းရတဲ့အခါမှာကျွန်တော်နာမည်ရီဟာဒါဒီလူတစ်နာမည်တစ်ဖြစ်ခွင့်ရတယ်ကျွန်တော်ရဲ့နာမည်ကိုကောင်းကင်ကတည်တယ်ကောင်းကင်တိုးတကင်စီရင်မှာဒါမတ်တန်တင်ထားတယ်ဆိုတာကျွန်တော်သိရတယ်ဘောနော်ဟုတ်ပြီဒီအရောကျွန်တော်ဒီဂျမ်းပိုက်ကိုအချမ်းအပြင်ကျွန်တော်ဖတ်ခြင်းဖြစ်ပါတယ်ဒီပြရကအတင်းတော်ကိုလိလာကြည့်တဲ့အခါမှာဒီကျမ်းစာထဲမှာဆိုရင်ကျွန်တော်အာတာချစ်နေနဲ့ပြရကအတင်းတော်ထဲမှာအန်တီပတ်ကဲ့သို့နာမရောနိုင်တစ္ဆာရှိတော်သူတချို့ခက်ခဲတဲ့ချိန်မှာပင်တော့အငင်းဆဲတဲ့ချိန်မှာပင်ယုံကြည်ခြင်း၌တည်ကြည်တော်သူတချို့ကိုကျွန်တော်တွေ့ရပါတယ်အာနေချစ်နေနဲ့တော့ဘာလံရဲ့အယူဝါဒကျင့်သုံးတဲ့လူတချို့ရှိတယ်အထူးသဖြင့်ကိုကိုွယ်ခြင်းနဲ့မတရားတော်မိထုံမှာအလားတူပဲနီကိုလတ်တွန်တင်ခြင်းနော်ဂျေဇုတော်ပဲဘာပဲလို့လုပ်ဆူရက်ဖွဲ့ဒီအဖွဲ့နဲ့ဖွဲ့ကိုကျွန်တော်အားနည်းချစ်နေတဲ့အတင်းတော်မှာတွေ့ရတဲ့အကြောင်းသခင်ယေရှုဟာတရားစီရင်ဖို့နော်နောင်တမရဘူးဆိုရင်သူ့အတင်းတော်ကိုစစ်ကြောဖို့ดูลาราဖြစ်တယ်တင်းစကားပေးပို့တာဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်ကျမ်းတပ်ပုဂ္ဂိုလ်များအတင်းတော်တမိုင်းဆရာများအနေနဲ့တော့ဒီအတင်းတော်တမိုင်းရှုတော့ကနေကြည့်တဲ့အခါမှာတဲ့ပြိရကအတင်းတော်ကို AD 373နဲ့600ကြာအတင်းတော်လို့ဒီကြာကာလအတင်းတော်လို့တင်စားကြတာဖြစ်တယ်ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ပြိရကအတင်းတော် ABအဲ့ဒီ373မှာနေ600ကြာအတင်းတော်ကိုပုံဆောင်တယ်လို့ဒါကျမ်းတပ်ပုဂ္ဂိုလ်များကဒါတင်စားတာဖြစ်တယ်ဆိုတော့အဲ့ဒီကြာကာလအတင်းတော်ကိုဘယ်လိုခေါ်တယ်လဲဆိုတော့နာမည်မျိုးမျိုးပေးကြတယ် The Compromise Church အပေးအယူလုပ်တော့အတင်းတော်နောက်တစ်ခုကတော့ The Indulgent Church ဖောက်ပြန်တော့အတင်းတော်တဲ့ဒီပြေကန်အတင်းတော်အဲ့ဒီ373ကနေ600ကြာရှိအတင်းတော်ကတော့ဖောက်ပြင်းတော့အတင်းတော်တို့မဟုတ်အပေးအယူလို့တော့အတင်းတော်ဘီလူနေနဲ့ဖောက်ပြင်းတာတော့အဲ့ဒီကြားထဲမှာအတင်းတော်ကဆိုတော့ပါဂမိုးစုဂရက်ကမေရစ်လက်ထချင်းပေါင်းဆက်ချင်းယောနောချင်းဆိုတော့အဓိကတော့ဘာနဲ့ပါယောနောလဲဆိုတော့ဒီပထမပိုင်းမှာတော့ငင်းဆဲခြင်းရှိတယ်အန်တီပတ်ကဲ့သို့သောမာတူရာတွေပေါ်လာတယ်တစ္ဆာရှိသောသူတွေပေါ်လာတယ်နောက်ပိုင်းမှာတော့ဒီရောမအီဂရိဘယင်ကွန်စတန်တင်ခရီယန်ဖြစ်လာတဲ့အခါမှာအတင်းတော်နဲ့ဒီနိုင်ငံကြီးအတင်းတော်နဲ့နိုင်ငံတော်နိုင်ငံကြီးလောကပေါင်းဆက်ယောနောလာတယ်ဆိုတာကျွန်တော်တွေ့ရတယ်အတင်းတော်နဲ့လောကပေါင်းလာတယ်တမာတရားနဲ့paganism truth net paganism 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 ဆိုတာကတော့မိစ္ဆာဝါဒပေါ့နော်အရှင်းနဲ့ဝါဒမဟုတ်ဘူးဒါပေါင်းဆက်လာတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အတင်းတော်တဲမှာ greek အယူဝါဒတွေအများကြီးဝင်လာတယ် greek ဘာသာကတစ်ဖြည်းဖြည်းနဲ့ကျဆင်းတယ်သို့တော်ညာလည်းပဲစာတန်ကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီ korean ဘာသာတဲမှာ greek အယူဝါဒ greek ဒန္ဒာကြီးအတွေးခေါ်အယူဝါဒများစွာနတ်ဖယားနတ်ဖယားမနတ်သမီးကိုကိုွယ်ချင်းစတဲ့ဒီခံယူချက်အယူဝါဒများစွာတွတ်တွန်းတာကိုကျွန်တော်တွေ့ရတယ်အတင်းတော်ကလည်းเนาะအများစုကเนาะယောနောပြတော်မှာနေရာရရချင်းနေဘီယင်ကြီးရဲ့မျက်နှာตาရချင်းနေဘုံရာထူးတွေလိုချင်းနေစတဲ့အတင်းတော်ရဲ့ဒီအပေးယူလို့ချင်းလောကနဲ့ပေါ့เนาะပြီးယူလို့ချင်းဒီဖောက်ပြန်ချင်းဆိုတဲ့အချက်တွေကျွန်တော်တွေ့ရတယ်ဆိုတော့အတင်းတော်ဟာဆိုလို့ရှိရင်အဲ့ဒီအချိန်ကနေစပြီးတော့မှဒီအယူဝါဒအမျိုးမျိုးတွေရောနှောလာတယ်ပေါ့နော်အတင်းတော်တဲ့မဟုတ်ဥပမာကောင်းကင်တမန်များအားကူးကွယ်ခြင်း
ဆွေရဒီအဒီ385လောက်မှာစတင်လာတယ်ပြီးရင်ဒီမေတော်မေရီကိုကိုးကွယ်ခြင်းအလဲ431လောက်ကနေဒါစပြုလာတယ်ယစ်ပရောဟိတ်များကတာမန်ယုံကြည်သူတွေထက်တမန်တော်ဝတ္ထုမှာတော့ကျွန်တော်တို့မတွေ့ရဘူးအားလုံးကဒါတန်းတူညီမျှဖြစ်တယ်ဒါပေမဲ့ဒီ300ကျော်တဲ့ခါမှာဒီအဲဒီ400 500လောက်ရောက်လာတဲ့ခါမှာယစ်ပရောဟိတ်များအမှုတော်ဆောင်တွေကတာမန်ယုံကြည်သူတွေနဲ့တဖြည်းဖြည်းနဲ့ gap กว่าช้าလာတယ်ပူပြီးအစ်စ်မြင့်တယ်လို့နော်ပူပြီးရာထူးကြီးတယ်လို့နော်ဝတ်စားစင်ရင်မှုကလည်းမတူတော့ဘူးဝတ်လုံးကြီးတွေနဲ့ပြီးရင်ဘုရားเจ้าအစင်ရင်တွေလည်းမတူတော့ဘူးဘုရားเจ้าအနေထားတွေအစီဝေးအနေထားတွေထိုင်ခုံအနေထားတွေထိုင်ခုံအမြင့်အနေထိုင်ခုံအကြီးအသေးမှဆာ၍တာမန်ယုံကြည်သူထိုင်တဲ့နေရာစသဖြင့်ဒါအတင်းတော်မှာဒီလောကနိုင်ငံရေးနန်းတော်ဘုရင်စနစ်လောကအာဒီနန်းတော်အစင်ရင်တွေအများကြီးဝင်လာတယ်တစ်ဖက်မှာလည်းယုံကြည်ခံယုံချက်တဲ့မှာနတ်ဘုရားမှာကူကွယ်ခြင်းနတ်သမီးကူကွယ်ခြင်းစသဖြင့်သူတော်စင်ပါကူကွယ်ခြင်းစသဖြင့်ကောင်းကင်မှာကိုးကွယ်ခြင်းဆိုပြီးတော့မှဒီအများကြီး great ဒီယောမာတွေမှာနတ်ဒီအများကြီးရှိတယ်လားလို့ပဲတစုသေးတော့ဖျားတခင်ကိုးကွယ်ခြင်းကနေကောင်းကင်တမန်ဒီမျိုးမျိုးကိုးကွယ်ခြင်းတွေပေါ်လာတယ်ပြီးရင်ဒီငရဲငယ်လေးပေါ့နော်ဒီငရဲငယ်လေးကြာတဲ့ကုမီသားစုတွေဆွတ်တောင်းပေးရင်အတင်းတော်ရဲ့ဟိုဟာကျင့်စဉ်တွေလုပ်ခြင်းအပြင်ဒါပါရဒီနော်ပြန်ရောက်နိုင်တယ်နောက်ငရေငယ်လေးကနေစသဖြင့်အယူဝါဒမျိုးမျိုးတွေထွက်လာတာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်ဒီပရပိရဂန်အတင်းတော်ဘုဘဟုတ်အဲ့ဒီတရား313 600ကျားမှာရှိတဲ့အတင်းတော်ဟာနော်ဒီဖောက်ပြန်တော့အတင်းတော်အပေးယူလို့တော့အတင်းတော်ဘာကြောင့်လဲအခွင့်အရေးတစ်ခုခုအတွက်ပေးယူတာဆိုတော့ဒီဘာလမ်အယူဝါဒဆိုတာဗာလဲဘာလမ်ဆိုတာသူလက်ဆောင်ရဖို့အတွက်ဘယင်းနဲ့အပေးယူလို့တော့သူမလောက်တဲ့မလောက်ထိုက်တဲ့အရာကိုလက်ဆောင်တတ်မဲ့တော့ကြောင့်အခွင့်အရေးလိုချင်တော့ကြောင့်သူ့ရဲ့အခွင့်အရေးကိုရောင်းတော့သူနော်သူ့ရဲ့အလုပ်တော်မှရောင်းတော့သူအီတလီကလူမျိုးတွေကိုရုပ်ထုကိုကိုယ်ချင်းနဲ့မတရားတော့မိထုံနော်မတရားတော့မိတော့လင်းမာယွန်ချင်းကနေသူမာယွန်ချင်းသူ့ပို့ဆောင်တဲ့လူဖြစ်တယ်တဲ့နော်ဆိုတော့ကျမ်းစာထဲမှာမတရားတော့မိထုံတွေ့တိုင်းဒီခန္ဓာ6အကြောင်းကိုပြောတာမဟုတ်ပါဘူးယုံကြည်ခံယူချက်ဖောက်ပြန်တာတန်ရှင်းစင်ကြယ်တဲ့ဩဝါဒကနေဒါနတ်ဩဝါဒမိစ္ဆာဩဝါဒနော်အဲ့ဒါတွေနဲ့ရောထွေးလာတာကိုဆူလိုခြင်းဖြစ်တယ်နောက်တစ်ခု Nicolaitan ဆိုတာကလည်းဒီလိုပါပဲ Greek အတွေးခေါ်နဲ့ပေါင်းဆက်ထားတာနော်သူတို့စီသွားမယုံကြည်သူကဲ့သို့သူတို့ဖျားကြောင်းသွားလဲဘာမှမဖြစ်ဘူးသူတို့ကဲ့သို့အာပြုတ်မှုချင့်ချင်လဲဘာမှမဖြစ်ဘူးနော်ခရီးယန်တယောက်ကအဲ့ဒီအယုတ်ထုအစားစာတွေစားရင်လဲဘာမှမဖြစ်ဘူးသူတို့ဖျားကြောင်းမှာအာပြစ်တစားရင်နဲ့အိတ်ပြီးတော့မှနော်တွားရင်လည်းဘာမှမဖြစ်ဘူးဆိုတော့ကြိုက်တယ်လို့နေတဲ့အခုကဲဆိုရင် hyper grace နော် hyper grace အပေါ်စားပြောရမလားပေါ့နော်အစွန်းရောက်ကျေးဇူးတော်အဲ့ဒီဝါရနေပေါ့နော်ကျွန်တော်ဒီနေ့မှလည်းကျွန်တော်ဒီသင်ခန်းစာကိုယူပြီးတော့မှကျွန်တော်တမန်တော်မှာသစ္စာရှိဖို့အမတမအရေးကြီးပါတယ်နော်အ ਨੇ စုဖြစ်နေတဲ့အောင်တမန်တော်မှာကျွန်တော်ဒီသူများသွားတိုင်းမသွားဘူးသူမျက်လုံးတိုင်းမလုံးဘူးเนาะတမာတရားပေါ်မှာကျွန်တော်သစ္စာရှိဖို့အမတမိုက်အရေးကြီးပါတယ်ဆိုတဲ့ချက်ကိုကျွန်တော်ဒီပေရဂန်အတင်းတော်အဖင်ကျွန်တော်သိရှိရပါတယ်အခုဆက်လက်ပြီးတော့မှကျွန်တော်တတိယမြောက်အတင်းတော်အကြောင်းကိုအနည်းငယ်ကျွန်တော်သွားရအောင်တတိယမြောက်အတင်းတော်ကတော့ကျွန်တော်ဒီရရေချာခန်းကြီးနှစ်ဘဲအငယ်18ကနေ23အထိဖြစ်ပါတယ်18ကနေ23တတိယမြောက်အတင်းတော်ကြတော့နာမည်ကဘာလဲဆိုတော့ဘာမြုပ်လဲဆိုတော့သွာတိရအတင်းတော်ဖြစ်ပါတယ်သွာတိရအတင်းတော်ဆိုတော့သွာတိရတယတိရံတယတိရတယတိရနော်တယတိရမြုပ်မှာရှိတယ်သွာတိရမြုပ်မှာရှိတယ်အတင်းတော်န
เนาะอะเต็นတော့กูสุโลจิ้มဖြစ်တယ်ဆိုတော့ဟုတ်ပြီဒီအတင်းတော့အเจ้าမသွားခင်ဒီမြို့ရဲ့နောက်ခံတမိုင်းလေးကိုကျွန်တော်အနေနဲ့ကြည့်မယ်ဆိုရင်စိုက်ပြူရီเนาะထုံကားတဲ့ဒီတာဖြစ်တယ်စစ်မှုကုံထုတ်စစ်မှုကုံထုတ်လုပ်ငန်းရဲ့အချက်အချာကြာတယ်မြို့ဖြစ်တယ်အထူးသဖြင့်အထယ်လေးမဲနဲ့စိတ်ယုံ လုပ်ငန်းနေရှိတဲ့မြို့ဖြစ်တယ်ကိုပိုင်စီးပွားရေးတွေလုပ်ကြတယ်ကိုပိုင်စီးပွားရေးလို့တော့ကြောင့်ကိုပိုင်ဖျားအတီတီကူးကွယ်ကြတယ်ကိုပိုင်ဖျားလေးတွေရှိတာဖြစ်တယ်သူတို့ကဆိုတော့ဒီအတင်းဒီမြို့ကတော့ဒီအေကရစ်ကူးကွယ်မှုရှင်ဘရင်ကူးကွယ်မှုကိုတော့တိတ်အားမပေးဘူးနဲ့သူတယ်တိတ်အားမပေးဘူးလို့သိရတယ်ဒီပေါ်တိရမြို့ဆိုတာကဒီတမန်တော်ခန်းကြီးဆက်ချောက်မှာတွေ့ရတဲ့လူတိဥယောပမှာ
อาชาปีตาอาชาปีตาเดียวဖြစ်တယ်ตัวตีรามิวอาชามาရှိတယ်ဒါအထယ်အလေးစီးပွားရေးเนาะမင်းနဲ့စီးပွားရေးလုပ်တဲ့အမျိုးသမီးဖြစ်တယ်သူဟာပင်လယ်ကိုကျော်ပြီးတော့မှဟိုဂရိနိုင်ငံဒါမာကီဒိုနီယာပြည်ဖိလစ်ပီเนาะဖိလစ်ပီမြို့ကိုသွားပြီးတော့မှပင်လယ်ကူးပြီးတော့မှစီးပွားရေးသွားလုပ်တဲ့အမျိုးသမီးဖြစ်တယ်ဆိုတော့အကြောင်းကိုကျွန်တော်တို့တိရပါတယ်လို့เนาะ ဒီမြို့မှာဆိုရင်လည်းဒီဟုတ်ပြီဟုတ်ပြီជីជីမာမာစီပွားရေးတွေမဟုတ်ပြီမဲ့လေအသေးစားပေါ့เนาะအသေးစားကိုပိုင်စီပွားရေးတွေများတဲ့မြို့ဖြစ်တယ်လို့ကျွန်တော်တို့အကြံအဖြစ်ကျွန်တော်တို့သိရပါတယ် ဟုတ်ပြီကျွန်တော်တို့ចန်းစာတပိုက်ကိုကျွန်တော်တို့ចန်းစာတွေကိုကျွန်တော်တို့ဖျက်ရအောင်လို့ခန်းကြီးနဲ့အငယ်ဆက်ရှိတွာတိရမြုတ်တွာတိရမြုတ်၌ရှိသောအတင်းတော်ဤတမန်ကိုဤတို့ရည်ရွယ်မာလိုက်လို့မြေရှံထဲသို့သောမျက်စိနဲ့၎င်းအစော်ရီမြေရှံကဲ့သို့သောမျက်စိနဲ့၎င်းជីဝါစစ်နဲ့တူသော ชีเนี่ยละกองปิสงดอพญาทခင်ตาတော်อีอเมนดอกาเดดินียามาทခင်เยชูผู้เบ้ပြောจินาဖြစ်တယ်မြေရှံကဲ့သို့သောတဲ့မျက်စိနဲ့၎င်းทခင်เยชูရဲ့မျက်စိရဲ့မြေရှံနဲ့တူတယ်ရှင်ယောဟန်ကခုနကအခန်းကြီး1ထဲမှာယူပါယုံမြင်တယ်လို့ပဲမြေရှံဆိုတာကအလုံးထူးဖောက်နိုင်တယ်เนาะဖျားทခင်ရဲ့အမျက်သောတာတော့မဟုတ်လူတွေရဲ့စိတ်เนาะအတွင်းစိတ်ကိုစစ်ကြောနိုင်တယ်တိနိုင်တယ်ဆိုတဲ့သဘောဖြစ်တယ် ជីវ៉ាစစ်နဲ့တူတော့ချီသူရဲ့ချီဟာជីဝါကဲ့သို့ခိုင်မာတယ်တကူးရှိတယ်တရားစီရင်မှုဖြစ်တယ်ပြည်စုံသောဘုရားသခင်သားတော်၏အမိန့်တော်မူကားတင်းအကျင့်ကျင့်ချင်းချစ်ချင်းအမှုဆောင်ချင်းယုံကြည်ချင်းတေးခံချင်းကို၎င်းနောက်ကျင့်သောအကျင့်တို့သည်အရင်ကျင့်သောအကျင့်တည်းသာ၍များကြောင်းကို၎င်းငါတည်၏တဲ့နော် အာဒါချစ်တင်းရဲ့အကျင့်အလုပ်တွေငါတည်တယ်တင်းမှာလည်းချစ်ချင်းမေတ္တာရှိတယ်အမှုတော်ဆောင်တဲ့နော်လုပ်ငန်းလည်းရှိတယ်ယုံကြည်ခြင်းတေးခံခြင်းလည်းရှိတယ်နောက်ကျင့်တဲ့အကျင့်တွေအရင်ကျင့်တဲ့ဟာတွေထက်သာ၍များတယ်နှစ်ဆယ်မှာသို့တော်လည်းငါဤအစီခံကျွလို့သည်မတရားသောမိထုံကိုပြုစေခြင်းကလကောက်မတရားသောမိထုံလင်း လာပြန်ပြီးယုတ်ထုရှိမှာပူဇော်သောရစ်ကောင်ကိုစားစေခြင်းကလကောက်ခုနကပေရဂံမြုပ်နဲ့အတူတူပါပဲသူတို့ရဲ့အားနည်းချက်ကယုတ်ထုရှိမှာနော်ပူဇော်တဲ့စားစာယုတ်ထုနဲ့ပတ်သက်တဲ့မတရားသောမိတုံနော်လင်းဖောက်ပြင်ခြင်းစားစေခြင်းကလကောက် prophet မှဟူ၍ကိုကိုခေါ်ဝေါ်သောတင်ဤခင်ပွန်း ยีซบีลาดีตุนตินล้วยมายืนเสียดอกอขွင့်กูตินดีเป้ดอจองตินได้อะปิตินเสียชีเดอะเฉ็ดต้องเฉ็ดยีตินดอกะจิจิมิตายงจิชินอะมู่รอลุ่งงานอะลุ่จูซาชินกาวเนตีขันจินชีเดอาเนเฉ็ดกะมะเตียรอมีทงมะตั่นชินเนยะนาวตะคูยกทุเนใส่เนยะนาวตะคูยี
Jezebel. Jezebela nyama lo. Jezebel. Jezebela tu go tu prophet ma lo. Kho ra phit ne di niya ma khin pwin lo pyo de. Take de ke. No di twa ti ra the ma gao saung tiao tin au ye sa ni la ro chin de lo ma ti wu. Da me di ma gao saung pai ma pa de. Tu ye twin tin mu ha ma tan shin mu de. Tu ye twin tin mu ha a da ma yin si da phit de de. So the Jezebel, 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 Jamu, generally Larekama, the Mahonem of the Dule, Zibila, to her tiny bath today, Mayoji to Kide Ahab Yura, not Shimbian, then let her go to Kide, Suro, Yura Shimbian, let her chin up into Bate Lale, Suro, Bala, Kugue Chin, Yoku Kugue Chin, Go Te Lare, being Jirama, Mayan Side, no, Yoku Kugue Chin. Matiaro mito, sade a pity. Ni nyan de yarigo, eat the lalum you, eat the lamingango, de lare, amuse me today. Era chum di tin or machine, oh, amuse me. The chute don't go, oh, suit the suit don't go, the uga. Mayonet, the matun shinet. You are in it. A tin or young chit to go language, see, so the chapo general, priabare. I'm in the setting, ma. Now that ya tin lo kala kunga pido le to the mimi. Matiado mi tongu non da ya chin lo sick machine. Tojang, do gu e ya nanga chat ta mi, do ne do. Matiado mi tongu pu ye. To do do ching gu non da miado to do gule. Jiswa do sing ye jing gu yang si me, do ne do put mi aboma. The king shubati ya, si me, jiswa do sing ye jing and na yoga la bala. ตุอี้ตาตะมีรุกูแลอตีตัดเมตุเต็มเปชิมะงาดีณะลงจောက်กัดกูสิสซีรอมูดอตุผิดจองโกคุณกะมีชันแนตุรอเมสิดอปายชินเยชูดีณะลงจောက်กัดกูสิสซีดอโลผิดเดะทูตุดออาภิขัดเต็งดออะเต็งดอรุดีตียะจะเลยเมเตนุดีอตีอตีอตีจิ่นดออจิ่นเนอะเลี่ยว อจุอเป็ดโกงาปีเมเนาะงาปีเมโอเคตัวติระตัวติระเยอาตาฉิกก็เอริเต็นโดยอาตาฉิกก็มิตรายงจีชินตีกันชินอลุจูซาชินอมุรอลุงงานอาเนฉิกก็มัตยาโดมีถုံเนยุทธุกูกวยชินเป็ดဖြစ်ပါတယ် ตะคาตะเลดีนครอะไรวิญญาณมาอุปุผิดตับบาเรมตยารอมีทงสุราขันธ์5มาไจตะโลเนาะไจตะโลลิ้นผ่องเปลี่ยนน่ะผิดตะโลวิญญาณมาแลตัดชินโลพะยาตัดชินโลตมะตยาเนี่ยดาจั่นเนี่ยดานักกูกวยเนี่ยเนาะบาดาเมษายุวาระดิย้อนโนฉิงเลยมตยารอมีทงเนี่ยตะคาตะเลตินสาตับบาเร อันนี้เช็คก็รออดีตเนี่ยเช็คไปဖြစ်ပါတယ်လို့ကျွန်တော်တို့ဆိုတော့ဒီเจซาเบลยีซาเบลဆိုတာကတော့ဒီอิตาลีနိုင်ငံမှာဘာလဘာလနဖျားကူးွယ်ချင်းကိုတယ်ဆောင်လာတယ်ရုပ်တုကူးွယ်ချင်းရုပ်တုကိုအစီခံချင်းစတဲ့ဟာတွေကိုမြင့်တင်တဲ့အမျိုးသမီးကြီးဖြစ်တယ်ပေါ့เนาะဒီနေရာမှာအတင်းတော်မှာ ဒီလူမျိုးအဖွဲ့ရှိတယ်တဲ့เนาะကိုယ်ွယ်ချင်းယုတ်တုเนาะဟုတ်ပြီဆိုတော့အတင်းတော်အတင်းတော်တမိုင်းအနေနဲ့ကြည့်တဲ့အခါမှာကျန်တဲ့ပုဂ္ဂိုလ်ရည်ဒီတွာတိရအတင်းတော်ကိုဆိုတော့ဘယ်ခေတ်နဲ့နိုင်နေလဲဆိုတော့အေလီ620ရာကနေ1920 ပြုတ်ပြန်ကြောင်းလဲမှုမတိုင်ခင်အမောင်ကာလအမောင်ခက်တကက်အမောင်ခက်ဒါမှာရှိတဲ့အတင်းတော်ကိုကိုစားပြုတယ်တချို့ကcorruptious ပျက်စီးယူရင်းသောအတင်းတော်တချို့ကလည်း the next church အပြုတ်သောအတင်းတော်အမရှိဘူးခန္ဓာကတော့ကြီးထွား the pagan church Korean လို့ပြောပြီးမဲ့အထဲမှာယုံကြည်မှုတွေ
င့်စင်တွေကမိစ္ဆာဝါဒီနော်မိစ္ဆာဝါဒီမယုံကြည်သူတွေတည်လာတဲ့နော်ခံယူချက်တွေလှုပ်ဆောင်ချက်တွေ ਨੇ ပြည်နေတော့ကြောင့်တဖေဂန်ချက်မိစ္ဆာဝါဒီအတင်းတော့အားပြတ်တော့တင်းတော့ပစ္စည်းယူယွင်းတော့အတင်းတော့လို့ဒါတင်စားတာဖြစ်တယ်ဆိုတော့ဒီကမှာကြည့်တဲ့အခါမှာဒီရုပ်ထုကူးကွယ်ခြင်းနေနော်ဒီခက်ဒီခါမှာဒီ600နဲ့1500ကြားထဲမှာအတင်းတော်ထဲမှာရုပ်ထုနဲ့ပတ်သက်တဲ့အရာတွေအများကြီးပေါ်လာတယ်ဒီရုပ်ကိုကူးကွယ်ခြင်းကဘယ်ကနေယူလဲယောမာတွေရဲ့ကူးကွယ်ခြင်းပုံစံနေလာမယ်သူတို့နတ်ဘုရားတွေမှာရုပ်ထုအများကြီးရှိတယ် Greek နတ်ဘုရားတွေအများကြီးနော်သူတို့ရဲ့ရုပ်တုတွေအတင်းတော်ထဲမှာအစားထိုးဝင်လာမယ်ဆက်သဖြင့်သူတော်စင်များကူးကွယ်ခြင်းမြင့်မြတ်သောခရိယန်တွေမာတုရတွေကိုနော်ကူးကွယ်ရတဲ့အဆင့်သူတို့စီဆုတောင်းရတဲ့အဆင့်ဆက်သဖြင့်ဒါသူတော်စင်တွေကူးကွယ်မဲ့သူတွေအများကြီးပေါ်လာတယ်ပေါ့နော်ဆိုတော့သူတို့စီမှာဒိုက်ရိုက်ဆုတောင်းတာကျမ်းစာထဲမှာတော့ဒီငါပြောထားလဲဆိုတော့ဘုရားရှင်ကသူသေးရှိတယ်ဘုရားရှင်ရဲ့လူကြားထဲမှာလူဖြစ်တော်ကြားခံယေရှုခရစ်တပါးပဲရှိတယ်တဲ့တမန်တော်ကတော့ဒါပေမဲ့အခုကြားခံအမျိုးမျိုးဘုရားစီတက်ရိုက်သွားရမယ့်အစားနော်ကြားထဲမှာသူ့ဟူသူတော်စင်နေဟူမှာသူရတွေစတဲ့ဖြင့်သူတို့ရဲ့ရုပ်ထုတွေဟိုနားမှာခြားဒီနားမှာခြားစတဲ့ဖြင့်အတင်းတော်ထဲမှာဒီဝါဒတွေအများကြီးဝင်လာတယ်ဆိုတော့နောက်တစ်ခုကတော့ကျမ်းစာထက်လူရဲ့ဩဝါဒကိုဦးစားပေးလာတယ်လူတွေတည်ထွင်တဲ့ဩဝါဒတမာတရားတမာကျမ်းစာထက်အသင်းတော်ရဲ့အစင်လားအသင်းတော်ကအစင်လားတမာကျမ်းစာနဲ့အသင်းတော်ရဲ့အစင်လားကအတူတူဖြစ်လာတယ်အသင်းတော်ကျင့်သုံးတဲ့အရာတွေနော်ဆိုတော့တမာကျမ်းစာကဲ့သို့အခွင့်အာဏာဥပမာဒီနေရာမှာ Greek အယူဝါဒကျင့်စဉ်တွေအမျိုးမျိုးဝင်လာတယ်စသဖြင့်ပေါ့နော်ပြီးရင်အဲ့ဒီခေတ်မှာဆိုရင် Greek တွေက Artemis ဆိုရင် Athena မှာရှိတဲ့ Artemis နုနစက်နစက်တလုံးလားနစက်ဒီလုံးလားမသိဘူးနော်အဲ့ဒါနုအလုံး20ကျော်ရှိတယ်ရုပ်ထုရှိတယ် Artemis ယောမတွေတော့ Diana သူတို့မှာရှိတယ်အမဲလိုက်တဲ့နတ်ဖယားမနတ်သမီးနော်မြန်မာမှာပြုမဲ့ဆိုရင်အမဲလိုက်တဲ့နတ်သမီးကောင်းစားခြင်းနတ်သမီးပရိသတ်နဲ့ပတ်သက်တဲ့နတ်သမီးအော်မိဖွားချင်းနဲ့ဆိုင်တဲ့နတ်သမီးကသူ့ကိုဘယ်လိုခေါ်လဲဆိုတော့ Queen of Heaven ကောင်းကင်ဘုရင်မနော်ကောင်းကင်ဘုရင်မအာကာသဘုရင်မဝိဟံဝိဟင်ဘုရင်မစသဖြင့်ဒီဟာတွေပေါ့နော်ဟိုအစားထိုးပြမဖရာရဲ့မေတော်ဆိုတဲ့အခေါ်ဝေါ်တွေပေါ့နော်အများကြီးအစားထိုးလာကြတာကျွန်တော်တွေ့ရတယ်ဒါနှစ်နှစ်နော်ကျွန်တော်ကြည့်မယ်ဆိုရင်အများကြီးရှိတယ်ဒီထဲမှာဆိုရင်ဒါမဲ့ကျွန်တော်နှစ်နှစ်အဲတမိုင်းနေတော့ကျွန်တော်တို့မပြောတော့ပါဘူး။ဒါပေမဲ့ဒီအတင်းတော်ဒီကာလမှာလဲအားလုံးကပျက်စီးသွားတာလားဆိုမဟုတ်ပါဘူး။တစ္ဆာရှိတော်သူတွေတချို့ယုံကြည်သူတွေရှိပါတယ်။ဥပမာ John Wycliffe တို့နော်။ပြီးရင်ပါလဲ William Tyndale တို့သူတို့ကျမ်းစာကိုဘာသာပြန်ကြတယ်။သူတို့ရဲ့ယုံကြည်ခံယူချက်တမန်တော်ပုံမှာတစ္ဆာရှိခြင်းကြောင့်အရှင်လက်လက်တစ်ဖြစ်ချင်းခံရတယ်၊မီးရှို့ချင်းခံရတယ်စသဖြင့်ဒီခေတ်မှာလဲတစ္ဆာရှိတော်သူတွေနော်အပြားအတွက်စိတ်အားကြည်တော်သူတွေရှိပါတယ်တဖက်မှာကတော့နော်အတင်းတော်ဟာနော်ဒီဝါအတင်းတော်ဖခင်ကြီးတပားကပြောခိုးတယ်အဲ့ဒီ900ဝန်းကျင်မှာအပြစ်လုပ်ချင်တယ်ဆိုရင်အဲ့ဒီတုန်းကဘုရားကျောင်းကိုတွားရမယ့်ပုံစံတဲ့ဆိုတော့မိမတွေကိုနော်လိုက်ချင်တယ်နော်လောင်းကစားလုပ်ချင်တယ်ဆိုရင်ဖျားเจ้าကိုတွားရမယ့်ပုံစံတော့ဖြစ်တယ်တဲ့အဲ့ဒီတော့အတင်းတော်နဲ့ဖျားเจ้าကဘယ်လောက်နော်ဒီဖောက်ပြင်ပျက်စီးတလဲဆိုရင်ပေါ့နော်စသဖြင့်အခွင့်အာဏာအဝနိုင်ငံရေးမှာလဲအာဏာမစ်မှုတွေနော်အာဏာပြိုင်မှုတွေနော်ဘဟုစနစ်တွေဒါတက္ကသိုလ်ပိုင်စနစ်တွေတဖြည်းဖြည်းနဲ့အတင်းတော်ထဲမှာဒါကျေးဇူးနေတာဖြစ်တယ်ပြီးရင်ဒီပရောဟိတ်နဲ့တာမန်ယုံကြည်သူကတဖြည်းဖြည်းနဲ့ဝေးကွာလာတယ်เนาะ get กว่าหลาเลยป่ะเนาะสรอกตามันยงจีตูแท้บิชอปเบเดเปเต็งอุเสียรีเนาะไอ้ตรงอ่ะอสาเราพุงจีไม่ရှိပြီแม้ဒါ
Pongji Bishop Teng Ouk Sada Pien Gain Chok Sada Pien Lu Chu Apo Ma Anan Yu Rek No Nicolitans Yek Dik Bia Le Nico Sura Concur No Laos Lu Chu Gu Concur Anan Yu Rek Anan Yu Rek Di Lok Shamu No Lok Shamu Di Ouk Chok Yi Sandit Di Jin Tung La Re Tien No Re Ma Sure Ha Wo Chan Ro ตุยาบาเรเนาะเอราจังเนาะดิอะเตนโตตมัยจี้ยินแลเยชูฮาตุยอะเตนโตกูอะเมรันสิจ้อนี่เลตุยอะเตนโตกูจันตโรเทปูฉิเดตุยอะเตนโตกูตันศีมุยันอะเมรันนองตะยาบุขอเพ่เดดินี่นิโคลิตัสอะเพ่ลูเจซูรอเวยงจี้ยินปีบีไจ้เดลูอะเตชินไนเนคานากะบาเบลุลุวิญญ์มะฉิไข่บูสุเรฮานองตะมะปาเรเจซูรอ นองตะมาปาเรยงจีจินนองตะมาปาเรคริยันอัตตะสาทะภิญนองตะมาปาเรดานูทามุเนาะสรอกดีแค่มาสวนจินตรุอะหมายอะหมายตุยาบาเรเอราจองนะมะฮาวเมจิจิดะมะติเบจิจิกะบะนูทามุตะไมเมจิจิอะเต็นโดมาตะละกองไต่ไหนงามมานูทามุลาเรคามา นองตะเตียกะเอมตะมะอี้จีบาเรเยชูฮาตุยอะเต็นโดกะเมรันมิชั่นเนี่ยลงเนี่ยจิณีราဖြစ်တယ်นุกัปปัตတော်ခွန်အာနာနဲ့တကူးနဲ့စီကျော်စီနေတာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ဒီမိမိရဲ့ဒုစရိုက်ကနေနောင်တရပြီးတော့နဲ့မခရစ်တော်နဲ့မြေရန်နေကပ်ဖူရန်အမတမတတိနဲ့တမ တရားနဲ့ဒီနောက်ဆုံးသောကာလမှာတည်ရှင်ဘူးရန်အမတမအရေးကြီးတယ်ဆိုတဲ့အချက်ကိုဒီနေ့ဒီအတင်းတော်နံပါတ်အဖြစ်เนาะကျွန်တော်တို့ဝင်ငါရင်ခွန်အားပေးခြင်းပါတယ်ရောက်ချင်းစီတိုင်းကြားရှင်ကောင်းချီးပေးပါစေ